Michael Flynn ကိုနိုင်ငံတော်အကြံပေးအဖြစ်မခန့်အပ်ဖို့လက်ရှိအမေရိကန်သမ္မတ Donald Trump ကို Barack Obama ကတတိပေးခဲ့တယ်လို့သိရပါတယ်။ Mr. Obama ဟာပြီးခဲ့တဲ့နိုဝင်ဘာလရွေးကောက်ပွဲအပြီး48နာရီမပြည့်ခင် Donald Trump နဲ့အိမ်ဖြူတော်မှာတွေ့ဆုံတော့ကတတိပေးခဲ့တာဖြစ်တယ်လို့သိရပါတယ်။ Michael Flynn ဟာရုရှားတန်တမန်နဲ့အဆက်အသွယ်ရှိခဲ့တာကိုဖုံးကွယ်ခဲ့တဲ့အတွက် February လကယာတုကနေထုတ်ပယ်ခံခဲ့ရပြီး2014ခုနှစ် Obama အစိုးရလက်ထက်မှာလည်း Mr. Flynn ကိုစီမံခန့်ခွဲတာညံ့ပြင်းမှုနဲ့ကာကွယ်ထောက်လိုင်း agency DIA အကြီးအကဲအဖြစ်ကနေထုတ်ပယ်ခဲ့ပါတယ်။ဒါပေမဲ့ Mr. Flynn နဲ့ရုရှားတန်တမန်တို့အဆက်အသွယ်ရှိတယ်ဆိုတဲ့အချက်မထွက်ရှိလာခင်ကတည်းက Donald Trump ကို Michael Flynn နဲ့ပတ်သက်ပြီး Obama ကကြိုတင်တည်ပြီးခဲ့တာဖြစ်တယ်လို့Obama လက်ထက်အရာရှိဟောင်းတဦးက NBC သတင်းဌာနကိုထွက်ဆိုခဲ့ပါတယ်။ Obama ကတတိပေးခဲ့ပေမဲ့လည်း Trump က Mr. Flynn ကိုသမ္မတရဲ့ပြည်ပရေးရာနဲ့လုံခြုံရေးကိစ္စရပ်တွေအတွက်ထိတ်တန့်ရာထူးဖြစ်တဲ့နိုင်ငံတော်အကြံပေးအဖြစ်ခန့်အပ်ခဲ့ပါတယ်။ဒါပေမဲ့ခန့်အပ်ပြီး24ရက်အကြာမှာပဲရုရှားနဲ့အဆက်အသွယ်လုပ်မှုကိုထိန်ချန်ထားခဲ့တဲ့အတွက် Michael Flynn ဟာနိုင်ငံတော်အကြံပေးရာထူးကနေထုတ်ပယ်ခံခဲ့ရပါတယ်။အဲ့ဒီကိစ္စကြောင့်လည်းရုရှားကချင်းချောက်အကြက်ကင်နာတွေလှုပ်လာနိုင်တယ်ဆိုပြီးရှေ့နေကြောင်ဟောင်းတအုပ်ဖြစ်တဲ့ Sally Yates ကစီးနှိတ်ကိုမေလ၈ရက်နေ့မှာတတိပေးပြောဆိုထားပါတယ်။